ဟိုအိုင်ဒီယာပိုင်းအောင်ပြောရအောင်လို့တကယ်ကောင်းတယ်ကောင်းလားနောက်တကယ်ကောင်းတယ်ဟိုတည်ရတည်တကယ်ကောင်းတယ်တကယ်အိုင်ဒီယာပိုင်းအရင်ကောင်းတယ်ဆိုတော့ဟိုသူများနဲ့မတူတဲ့အရာမျိုးတွေလုံးနိုင်တယ်ကောင်းတော်တော်နွဲ့တာအစားပါတခါကျအားပါပြီကိုရီးယားပါအာနွဲ့ပြအဲ့လိုမျိုးနွဲ့ပြီးတင်ပေးတာပေါ့နော်ဒါပေမဲ့ယောက်ျားအစ်စ်ကြီးပါကွာမင်းကကြာမဟုတ်အဲ့ဒါတည်ရလေအာ तू ကလိုက်ပေးတာနဲ့စေးထိုးတာတယ် तू ကလိုက်ပြီးအာ तू ကသူ့တင်ပေးတာဘလို့လေးညမလေးလှုပ်ဒီလိုလေးဟိုလိုလေးလှုပ်ဆိုအာတို့ကအဲ့ကျွန်တော်နွဲ့နေရယူတယ်မသိရင်ကျွန်တော်ကခြောက်နေတယ်လိုလိုပါလိုလိုအဲ့လိုလျှောက်ပြီး तू လိုက်နောက်နေအာတရုပ်ဆောင်ပိုင်းမှာကျွန်တော်လုံးဝမငိုတက်ဘူးပေါ့နော်အဲ့ဒါကတော့ကျွန်တော်အားနေချက်ပေါ့နော်မျက်နှာပြောင်းရင်တော့လုံးနေအဲ့မှာသေးထွက်သွားမျက်နှာတောင်းတဲ့ပိုင်းမှာတော့ဟုတ်အာမဝင်းနေမြတခြင်းထွက်တော့ဟိုမမရရတယ်များတယ်များဆိုတာဟိုတကားမှလည်းတရုတ်မသိပြီးတော့မဆောင်မှုတဲ့အခက်ခဲဟိုဘာနော်ဒီကာရက်တာတွေပါတာပေါ့နော်မရွှေစုဆိုလို့ရှိရင်ပြတင်ပေးရတယ်သူဆိုလို့ရှိရင်လည်းသူကဘယ်လိုပြောမလဲသူကကြတော့ကျွန်တော်မျက်နှာကိုကြည့်ရင်သူကအော်တိုကြီးနေတာကျွန်တော်မျက်နှာကိုမြင်လာတဲ့ဆက်ရှိပြီးတော့ရင်ငုံပြီးရရတာသူမှတီမျက်နှာတီနေတီတီနဲ့သူကအဲ့ဘာနော်သူတရုတ်ဆောင်ရမယ့်အခန်းတီရမယ့်အခန်းဆိုရေတော်ငုံထားတယ်ဆိုတဲ့အဲ့သူရေပစတဲ့ငုံပြီးတော့ရရတဲ့အထိပါပါတာပေါ့နော်အဲ့ကျွန်တော်ကလည်းအဲ့လိုရှူတင်ပါဆိုရင်အဲ့လိုဟိုဘယ်လိုပြောမလဲဟိုအများကြီးဆိုလို့ကျွန်တော်ဆာဆာအရင်ဆာကျွန်တော်တရုတ်ဆောင်တဲ့အချိန်မှာကိုမေကဝင်ဝင်ဆာအဲ့ကြာကျွန်တော်မရတော့ကိုကိုတော့မဟုတ်ပြောမျက်လုံးချင်းစုံပြီသူတို့တရုတ်ဆောင်ပြီအဲ့လိုကင်မရာချိန်ထားတယ်ဒီဘက်မှာမျက်လုံးချင်းစုံပြီဆိုတော့ तू အဲ့လိုထပြီးကြီးတာအာမနိုင်တော့အပင်ကြီးကြောတွေပောက်ပြီးရင်တော်တော်ဆိုးတာပေါ့ပြီးဦးဖြစ်တာပေါ့အဲ့မို့ကျွန်တော်ဆိုလို့ရှိရင်လည်းအဲ့လိုဘယ်လိုပြောမလဲဟိုပတ်စံလေးလွတ်ကြပြီစူပူလေးလွတ်ကြတဲ့ခန်းလေးဆိုလို့ရှိရင်ဟိုဖြစ်တာတရုတ်ဆောင်တဲ့ခါကျအရင်မျက်နှာပြောင်းကြအဲ့ဒါဟိုစာကြတော့ကြအဲ့ဒါအလုတ်ဟိုဘယ်လိုပြောမလဲအာအဲ့အချိန်ဘူးဖိနေကျွန်တော်အခုလက်ရှိမှာကရှေ့မှာထွက်ခဲ့တာတွေအမျိုးသင်းနေနေများနေရပါတော့အမျိုးတွေများနေတယ်ကျွန်တော်တို့ဒီခစ်ဘက်လူငယ်ကြိုက်ဘက်ကိုအများများနေတယ်ဆိုတော့ကျွန်တော်အလန်းသင်းပေါ့နော်ဒီဟိုဒီမောင်ဝင်းရဲ့နင်းမြထွက်လာတဲ့အကြောင်းရင်းကလည်းဒီဝင်းသူအောင်ပေါ့နော်ညီလေးဝင်းသူအောင်ကဒီသူကဆင်းဆိုကျင်တယ်ပေါ့နော်ကျွန်တော်ထိုင်းရနေပြီးတော့ကျွန်တော်လှမ်းပြောတဲ့အခါမှာညီလေးဘလို့ဆိုကျင်တယ်ဆိုတော့ဖြစ်ရမှန်လို့မျိုးလိုကျင်တယ်ဆိုတော့ကျွန်တော်ကဒီဖြစ်ရမှန်တခြင်းနဲ့ပေါ့နော်နည်းနည်းစင်တူယိုမှတူတဲ့ဟိုပေါ့နော်တခြင်းပုံစံမျိုးကိုကျွန်တော်ထပ်ဖန်နှီးပေးလိုက်တာပေါ့ဒါပေမဲ့အကြောင်းအရာတော့လုံးဝမတူဘူးပေါ့နော်ဒီ music type ကတော့ဒီထဲမှာပဲပေါ့เนาะဒီမသိရင်ဇလန်းစင်ပုံစံမျိုးအဲ့လိုကျွန်တော်ဇဝင်တေးပုံစံမျိုးလို့ဖန်တီးရတာဆိုတော့အဲ့လိုမျိုးလေးပေါ့ဒီရိုက်တဲ့ခါမှာလည်းသူကဘယ်လိုရိုက်ချင်လဲပေါ့เนาะမေးတော့အဲရွှေစုနဲ့အကုန်နဲ့ပဲအဲ့လိုပြန်တရုပ်ဆောင်ပေးပါမေးကျွန်တော်သူနဲ့ကျတော့အဆူကတ်နဲ့တက်တက်ထွက်မယ်ပေါ့เนาะအဲ့လိုမျိုးလေးဟိုဖန်တီးဖို့တော့ကိုသူနဲ့တေးချာတိုင်ပင်ပြီးတော့လုပ်ဖြစ်တာပေါ့ဟုတ်တော့လေဒါဖန်တီးတာတော့သဘောကျတယ်လားသဘောကျပါတယ်ဘာလို့ဆိုတော့ဒါကိုကိုကိုတွေကတွေးလိုက်လို့ရှိရင်လုံးဝတကယ်ဟိုအရန်ကောင်းတယ်ဟိုအိုင်ဒီယာပိုင်းကလုံးဝပြောရမလို့တကယ်ကောင်းတယ်ကောင်းလားနော်ဒီတော့ဒီကိုတည်ရတည်တကယ်ကောင်းတယ်တကယ်အိုင်ဒီယာပိုင်းအရင်ကောင်းတယ်ဆိုတော့သူများနဲ့မတူတဲ့အရာမျိုးတွေလုံးနိုင်တယ်ဟိုကောင်းလားတခုတည်းပြောမယ်ဆိုလို့ရှိရင်ပါရွှေပြည်နန်းပါဆိုလို့ရှိရင်ဘယ်သူမှမလုပ်တဲ့အိုင်ဒီယာမျိုးပါထပ်လုပ်တာရွှေပြည်နန်းကြောင့်ရှိသေးတယ်အဲအဲ့ဆိုလဲကဘယ်သူမှမတူတဲ့အရာတွေလုပ်ထားတာရှိကောင်းလားအာကျွန်တော်ရှင်ပြင်းနှံကြောင်ကြလေးလည်းဖန်တီးတာရှိပါတယ်လို့အဲဒီရှင်ပြင်းနှံကြောင်ကြလေးဆက်လာလို့ရှင်လည်းဒါဟိုပေါ့နော်ဟိုရာဇဝင်ပြောင်းပြန်ပြန်လာနာပါတယ်လို့ဟုတ်ပါတယ်ဒီတော့လည်းဟိုဒါဟာသအနေနဲ့ကျွန်တော်တို့လှုပ်တာဖြစ်တဲ့အတွက်ကြောင့်လည်းပြီးတော့ရာဇဝင်ကျွန်တော်တို့ဒီစော်စော်ကားကားလှုပ်ထားလို့ဘာမှမရှိဘူးကျွန်တော်တို့ဒီဝတ်စုံတွေကိုလည်းကျွန်တော်တို့ဒီတသကေကြီးတို့ရာမားတို့ဝတ်စုံတွေလည်းအပြည့်အစုံလုံးဝတစ်ချက်မှမလွဲအောင်လို့မထားပါနဲ့ဟုတ်ဟုတ်ဒါပေမဲ့ဒီဟာသပုံစံမျိုးရိုက်ရတာဖြစ်တော့တဲ့ကြောင့်ဟိုကျွန်တော်တို့အဲညီဝင်နဲ့ပတ်သက်လို့ရှိရင်ဟိုစော်ကားလိုက်တာတော့မဟုတ်ပါဘူးဟုတ်ဒါပေမဲ့ကျွန်တော်တို့လည်းဘာမှမရိုက်ရတာအနေနဲ့ရတာဖြစ်တော့ကြောင့်ဟာသလိုလေးပဲအနုပညာအနုပညာလိုလေးပဲခြေပေးပါလို့ပြောချင်ပါလို့ရှိရင်နားလည်းပေးကြပါလို့ပြောဆောင်မှာကတော့ကျွန်တော်ကအစောကြီးတည်းကအရင်တည်းကပေါ့နော်ဟိုဘယ်လိုပြောမလဲဒီဟိုတရုတ်ဆောင်ဘက်နဲ့အဆိုဘက်ဆိုရင်ကျွန်တော်နှစ်ခုချလိုက်တဲ့အခါမှာကျွန်တော်အဆိုဘက်ကိုအရင်အားပါတာဖြစ်တဲ့ကြောင့်အဆိုဘက်မှာပဲနေမှာပါတခါတလေတရုတ်ဆောင်တော့ဒါကတော့ဒါဘယ်လိုပြောမလဲဒါနှစ်ခုလုံးတက်နေတော့မှအဆိုဘက်မှာပဲအများအားဖြင့်ကျွန်တော်နေမှာပါလို့ဟုတ်ဟိုဒီတရုတ်ဆောင်နဲ့ဆောင်ရဖို့ခွင့်ရေးကြုံလာတဲ့အခါကျရင်လည်းဒါတရုတ်ဆောင်ဘက်မှာကိုအကောင်းဆုံးဖြစ်အောင်တော့ဒါအမြဲတမ်းလုပ်ပါတယ်လို့ဟုတ်အဲ့တော့ခုကိုယ်တည်းတရုတ်ဆောင်ဆိုင်နေတယ်ပြောပါကောင်းတယ်တကယ်ကောင်းတယ်တကယ်ကောင်းတယ်ဆိုတော့ကျွန်တော်တို့ဆိုတာမလုံးနိုင်တဲ့အရာကြီးတော်များနေပြီးကောင်းတာဟိုတကယ်ကောင်းလို့ကောင်းလို့ဆိုတာဟိုကျွန်တော်တို့တချို့ဇာတ်ဝင်ငန်းတွေမလုံးနိုင်ဘူးဗျာဒါမဲ့တင်ပေးတယ်သူပဲတင်ပေးတာအာညီလေးဒီလိုလုပ်ပြီးကျွန်တော်အများစုကဟိုရှေစုမလိန်ချင်းခံတာဆိုကိုကိုယ်တိုင်မလိန်ချင်းခံတဲ့ပုံစံမျိုးတစ်ခါလေကြောက်ရင်သူကိုယ်တိုင်နှဲ့တယ်သူကိုယ်တိုင်ခြောက်တယ်ကျွန်တော်စေးထိုးတဲ့ဗီဒီယိုဒါဒါစေးမထိုးချင်လို့ဒါမထုတ်တော့တာတချို့ဆိုတခါရက်တော့ဒါတင်ပေးတာပေါ့နော်ဥပမာမင်းကလေးတွေဟိုလမ်းလျှောက်တာပြီးရင်တရုံဆောင်တာအဲစေးမပေးတဲ့ခါကျရင်ကျွန်တော်တို့ကမင်းမသားဆန်ဆန်တချို့ဆိုမရှိဘူးဗျာဟိုရွှေစုလို့ဆိုလို့ရှိရင်အဲ့လိုမျိုးတရုံဆောင်တာတော့ကြာကြာရမင်းမသားတွေပုံစံမျိုးဖြစ်နေတယ်အချို့ဆိုမင်းကလေးကမင်းကလေးတို့ပုံစံမျိုးဖြစ်နေရတာကျွန်တော်ကအဲ့လိုမျိုးဟိုဘယ်လိုပြောမလဲကင်မရာထဲမှာပါသွားတဲ့ခါကျရင်ဟိုထွက်လာတဲ့ခါကျရင်အဆင်ပြေနေအောင်ပေါ့နော်နှဲ့တာအစားပါတဲ့ခါကျအားပါပြီကိုရီးယားပါအားနှဲ့ပြအဲ့လိုမျိုး
နော်ပြီးတင်ပေးတာပေါ့နော်ဒါပေမဲ့ယောက်ျားစစ်ကြည့်ပါကွာမင်းကကြာမဟုတ်အဲ့ဒါတည်ရလေတခါကြရင်ဟိုတေယုတ်ဆောင်တာပြီးမြောင်ဆိုပြီးမြောင်ဆိုပြီးအာ तू ကလိုက်ပေးတာနဲ့စေးထိုးတာလေ तू ကလိုက်ပြီးအာ तू ကသူ့တင်ပေးတာဘလို့လေးညီမလေးလှုပ်ဒီလိုလေးဟိုလိုလေးလှုပ်ဆိုအာတို့အဲ့ကျွန်တော်နွဲ့နေရယူတေယုတ်မတင်ရင်ကျွန်တော်ကခြောက်နေတယ်လို့လို့ဘာလို့လို့အဲ့လိုလျှောက်ပြီး तू လိုက်နောက်နေတိတော့မှာဆိုရှိတိတော့မှာခြောက်နောက်တယ် तू အဲ့လိုမျိုးအာမလေးခေါ်ရကောင်းလားတကားလေးလဲဒါဖန်လေးဓာတ်လေးတွေ့ရတယ်အာမေရာမေရာအာဒါဟိုဘယ်လိုပြောမလဲအပြော်ပါပဲအပြော်တက်တက်ပါပဲကျွန်တော်တို့ဒါစပြီးတော့ဗောနော်ဟိုဘယ်လိုပြောမလဲတကယ်ချင်းနေဘာညာဟိုဆိုဘယ်လိုပြောမလဲဒီခီးသွားဘာညာအဲ့လိုပုံစံလေးဗောညာနေအပြော်လေးပဲဘာမှမဟုတ်ပါဘူးကျွန်တော်တို့ဒီဖန်လေးဓာတ်ဗောနော်ကျွန်တော်တကယ်တရားရိုက်တာတော့ဖြစ်ရမှန်းဇလန်းလေးဗောနော်ဒါတော့ကျွန်တော်တရားကြိုးစားနေရိုက်ထားပါတယ်လို့တေယုဆောင်လို့တော့မှလားဆိုတော့အစိုးရလည်းတေယုဆောင်ဝင်ရှိတယ်လို့တေယုဆောင်လည်းအစိုးရလောက်ဝင်ရှိရလေနော်အမှုပညာဆိုတာဟိုဘယ်လိုပြောမလဲဒီဂီတာနဲ့အစိုးအကအေးအတီးမှန်တာများအကုန်လုံးကအမှုပညာပဲလေနော်အဲ့တော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲအစိုးရကတေယုမဆောင်ပါဘူးလည်းမရှိဘူးတေယုဆောင်ဖြစ်လောက်တဲ့သူကမဆိုအချင်းမဆိုပါဘူးလည်းမရှိဘူးလေနော်အဲ့တော့ဒါပေမဲ့ကို main နေရာကတော့ main နေရာပဲပေါ့နော်အစိုးရဆိုအစိုးရနေရာမှာ main ပဲတေယုဆောင်တေယုဆောင်နေရာမှာ main ပဲအစိုးရကအစိုးရနေရာမှာပေါ့နော်အဲ main ရ main ပဲပေါ့နော်တေယုဆောင်တေယုဆောင် main ပဲအဲအဲ့လိုနေဖို့ကအရေးကြီးဆုံးပါပဲဟုတ်ဟိုကျွန်တော်ဆိုလို့ရှိရင်လည်းအသေးဥဆောင်နဲ့ဒါဟိုလှုပ်ဘူးရဲ့ရှိအောင်လှုပ်သလိုလည်းရှိမယ်ဝါသနာလေးရှိလို့အဲဘောနော်ဒီသေးဥဆောင်မှလည်းဝါသနာပါနေတာပဲလေကျွန်တော်တို့ဆိုရင်ကိုတချင်းနေမှလည်းကိုသေးဥဆောင်လာတာဟာအဲ့တော့ဟိုဘယ်လိုလဲဖြစ်ဖြစ်ဟိုလှုပ်တယ်ဘောနော်ဒါပေမဲ့အချိန်တန်ကိုကိုမိန်းပါပဲကိုကိုနေနေအများနဲ့ရှိနေပါလေဟုတ်ဒီအစိုးရနေရာမှာပဲအများနဲ့ရှိနေပါလေဟုတ်ဒါပေမဲ့ကိုသေးဥဆောင်လိုက်တဲ့အပိုင်းလေးကြတော့လုံးဝဒရမာကျူတဲ့အပိုင်းလေးတွေပဲနော်အဲ့တော့ဒါမှအာသန်လာလားကျွန်တော်ကအမှန်တမ်းပြောရရင်ကျွန်တော်ဒရမာကိုတကယ်မကြိုက်ဘူးမကြိုက်ဘူးဆိုဟိုဘယ်လိုပြောမလဲကျွန်တော်အဲ့ဒီလိုမျိုးဟွာပြောတာကျွန်တော်ကအရန်ပြောရှင်းရှင်းပြောရင်ကျွန်တော်ကအဇပ်ဟိုဘယ်လိုပြောမလဲဟိုဟာသားဘက်ကိုအရန်ကြိုက်တယ်ဗျာမျက်နှာပြောင်းသွားတဲ့ဘက်ကိုအရန်ကြိုက်တယ်ဟိုဥရဥကြောက်ထူးလို့လို့ဘာလို့မျိုးဆိုတော့အဲ့လိုမျိုးကျွန်တော်ဥလေးပုံစံမျိုးကျွန်တော်ကအဲ့လိုမြင်လာတာဆိုတော့ကျွန်တော်အဲ့ဒီဘိုင်းကိုပို့ပြီးဟိုအားတာတယ်ဗောနော်တရုတ်ဆောင်ရတဲ့ဘက်မှာဆိုလို့ရှိရင်ဗောနော်အဲ့လိုဒရာမာတိုက်ပြီးအဲ့လိုငိုပြီးမျက်ရည်တွေမကျကျွန်တော်ခုချိန်ဒီမျက်ရည်လုံးဝမကျတတ်ဘူးရှင်းရှင်းပြောကျွန်တော်ငိုခိုင်းဆိုမျက်နှာမဲတယ်လုံးဝမျက်ရည်မကျတာအဲ့ဒါကြောင့်ကျွန်တော်ကမျိုးမျိုးအဲဟိုလောက်ရတာပေါ့နော်မြည်ရေးနေမျက်စင်းနေလားအဲ့လိုမျိုးလောက်ရတာပေါ့နော်အဲ့ဒါလည်းကိုအားနေချက်ပဲပေါ့နော်ကျွန်တော်ကအစိုးဘက်မှာဘလောက်ပဲဟွာဖြစ်ဖြစ်အာတရုတ်ဆောင်ဘက်မှာကျွန်တော်လုံးဝမငိုတတ်ဘူးပေါ့နော်အဲ့ဒါကတော့ကျွန်တော်အားနေချက်ပေါ့နော်မျက်နှာပြောင်းရင်တော့လုံးနေအဲ့မှာသေးထွက်သွားမျက်နှာကြောင်တဲ့ဘိုင်းမှာတော့ဟုတ်မဟုတ်ဘူးစင်ဒရလာမပြောပြမှာကအာဘလောက်နေလဲဆိုပေါ့နော်အခုတရုတ်ဆောင်မှာဆိုလို့ရှိရင်လည်းပေါ့နော်အော်ကျွန်တော်တို့ဆိုဒီတချင်းကျွန်တော်တချင်းထွက်ရင်လည်းကြည့်လိုက်ပါတော့တချို့တော်တော်များများ MDB တွေမှာရှိနေရတာများတယ်ပေါ့နော်ဟာတာလေးတွေများအဲဟာတာဘက်မှာပို့ပြီးအတပါတယ်လို့ဟုတ်အဲနောက်ထပ်ထွက်မဲ့တချင်းလေးကတော့ရွှေစုနယ်ပေါ့နော်အစင်တချင်းထွက်မဲ့အစင်နဲ့သူမိန်းကလေးတွေအစင်ငန်းတာလေဘလောက်ပဲသူတို့အစင်ငန်းငန်းအဲ့အစင်ကသူတို့လာကြရင်သူတို့ပြန်မကြိုက်ဘူးပြန်မကြိုက်ဘူးငန်းငန်းငန်းအဲ့လိုမျိုးပေါ့နော်မိန်းကလေးတွေအကျင့်ပေါ့နော်ငန်းငန်းငန်းသူတို့ကဟိုရိုးရာအရာမိန်းကလေးရဲ့ရိုးရာအရာငန်းငန်းငန်းမလာမကြိုက်နဲ့ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ယောက်ျားလေးဘက်ကလည်းတို့ငါတို့ဟိုကနော်ငါတို့ငန်းလို့ပဲပေးတော့ပေးပြီးမှငါတို့လာကြိုက်တော့မှနော်ဘာလို့ပြန်မကြိုက်တာလဲဆိုတော့ငရေကြီးမယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးဖန်တီးထားပါတယ်ဒါဖန်တီးတိုက်ပုံစံမျိုးလေးပါပဲဟုတ်အဲဒီတစ်ရှင်လေးထပ်ဖို့ရှိပဲပြီးရင်ကျွန်တော်ဒီပူတင်လေးဆိုတဲ့တစ်ရှင်လေးထပ်ဖို့ရှိပါတယ်မလို့ပြေကျွန်တော်အခုလိုမျိုးမင်းစီသူဆိုပြီးဖြစ်လာအောင်လို့ကျွန်တော်အားပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဟိုသဘောကြသည်ဖြစ်စေမကြသည်ဖြစ်စေပေါ့နော်ဝေဖန်ပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ချစ်တဲ့သူရောမုန်းတဲ့သူရောကျေးဇူးအများကြီးတင်ပါတယ်ဟုတ်ကျွန်တော်လည်းအခုလိုဒါဆိုကျွန်တော်ဆိုဒါလုံးဝအစ်တစ်ပေါ့နော်အဲဒါအားပေးကြပါဦးလို့ဝိုင်းပြီးတော့အများကြီးထပ်ဖို့ရှိပါကြပါဦးလို့ရန်ကောင်းပါတော့နောက်တဲ့တချင်းထပ်ဖို့လေးလည်းရှိပါတယ်ရန်ကောင်းပါကျိုးဆောင်လေးလည်းဒါကိုတချင်းမှာကိုကျိုးဆောင်တာလည်းရှိပါတယ်ရန်ကောင်းပါတယ်အဲဒါအားပေးကြပါဦးလို့